Facebook page နဲ့ဖုန်းမြတ်ကျော်ဗာမီဘလော့ YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ Gmail password change နည်းလေးပဲဖြစ်ပါတယ်ဗျ Gmail password ကိုဘယ်လိုချင်းရလဲဆိုတော့မသိသေးတဲ့လူတွေအတွက်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးသွားကြပါဗျအဲကြောင့်မလို့ရင်းဦးဆုံးနေနဲ့ကျွန်တော် Gmail account ခြေဟုတစ်ချက်ဝင်ပါမယ်ပြီးညာဘက်တော့မှရှိရဲ Gmail profile လေးတွေကိုတစ်ချက်ဝင်ပါမယ်ဒီဒီကောင်လေးကိုတစ်ချက်နှိပ်ပါမယ်ပြီးတော့အပေါ်ဆုံးကစာတန်းလေးကိုဒီဘက်ကိုဆွဲလိုက်ပါဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဗျဒီလိုလေးပေါ်လာပြီဆိုရင်တော့အထက်ကိုဆွဲတင်လိုက်ပါဒီမှာ password ဆိုတာလေးကိုတွေးပါလိမ့်မယ်ဒီကောင်လေးကိုတစ်ချက်နှိပ်ပြီးလိုက်ပါဗဒီနော်ဒီနေရာကိုရောက်ပြီဆိုရင်တော့ဒီနေရာမှာ password change နည်းနှစ်နည်းရှိပါတယ်ပေါ့နော်တနည်းကတော့ forgot password change နည်းဖြစ်ပါတယ်ဒီနည်းကတော့ကိုယ့်ရဲ့ gmail ရဲ့ password ကိုလောကမှတ်မိလို့ဆိုရင်တော့ဒီနေရာလေးကနေဝင်ပြီးရချိန်ပါဗျအခုဒီနေရာလေးကတော့ကိုယ့်ရဲ့ password ကိုမှတ်မိရတိုင်းပဲကိုကမသုံးရလို့အစ်စ်ပြောင်းနေနေပြီအတွက်ဒီဒုရီယာမြထိုးတဲ့နေရာလေးရနေပြီးတော့ဝင်ပြီးတော့ချိန်ပါဗျအခုကျွန်တော်လုပ်ပြပေးချင်တာကတော့ကိုယ့်ရဲ့ Gmail password ကိုလောကမမှတ်မိရောလို့ forgot password နဲ့ချိန်နည်းလေးပဲဖြစ်ပါတယ်ဗျအားကြောင့်မလို့ကျွန်တော်အောက်က forgot password တွေကိုတစ်ချက်ဝင်လိုက်အောင်ဒီနေရာရောက်ပြီဆိုရင်တော့ကိုပြောင်းခြင်းနဲ့ password ကနန်း7လုံးကိုရိုက်ထည့်လိုက်ပါဗျ။ဘဝကိုအပေါ်နဲ့အောက်နဲ့မှောင်ပေးရမှာပဲဖြစ်ပါတယ်ဗျ။ဒီလိုလေးပြီးသွားပြီဆိုရင်တော့ကျွန်တော်ကအောက်ကအပြာရောင် change password ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဗျ။โอเคဒီလိုဖြစ်သွားပြီဆိုရင်လည်းကျွန်တော်က password ချိန်တာအောင်မြင်သွားပါပြီအဲဒါကြောင့်မလို့ your guest tag ကိုအရှင်းနှိပ်လိုက်ပါဗျာโอเคအားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ဗျအားလုံးပဲအဆင်ပြေကြပါစေဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်